စာမြန်မြန်တိုးတက်စေမယ့်အချက်၅ချက် 1. ပြင်းပြတဲ့ဆန္ဒသို့မဟုတ်ဆရာထက်သန်မှုအင်္ဂလိပ်စာကိုအမှန်တကယ်ကြိုးကြိုးစားစားလေ့လာခြင်းနဲ့သူဖြစ်နေရပါမယ်ဒါကြီးကငါဘဝငါတက်ကိုတက်ထားရမယ့်အရာငါဒါကိုတက်ရင်အခွင့်အလမ်းတွေအများကြီးရမယ်ဆိုပြီးတကယ်စိတ်ကနေနှစ်ပြီးတော့လုပ်ဖို့လိုအပ်ပါတယ်နံပါတ်2အချိန်မှန်မှန်အိပ်ပါအိပ်ဆက်ခြင်းကလည်းတကယ်ကိုအရေးပါတဲ့အရာတစ်ခုဖြစ်ပါတယ်လူတစ်ယောက်အေးရေးမဝအောင်ဆိုလို့ရှိရင်အာယုံစူးစိုက်မှုတွေရော့ကုန်ပါမယ် retention ကျပါတယ်ကိုလေ့လာရမယ့်အရာကိုလုပ်ရမယ့်အရာကိုအင်ပြေအားပြေမလုပ်နိုင်တော့ပါဘူး10မိနစ်15မိနစ်လောက်လေ့လာရုံနဲ့အာယုံစူးစိုက်မှုကရော့ကျလာမှာဖြစ်ပါတယ်တဖြည်းဖြည်းနဲ့စိတ်ပါလာပြီးတော့ depression တွေဝင်လာမှာဖြစ်ပါတယ်အင်္ဂလိပ်စာကိုမြန်မြန်တိုးတက်ချင်တယ်ဆိုရင်မြန်မြန်ထိရောက်ချင်တယ်ဆိုရင်ဒီနေ့ကို3နာရီ4နာရီလောက်စိတ်နှစ်ပြီးတော့လုပ်ဖို့လိုပါတယ်အဲ့လိုမဟုတ်ပဲ10မိနစ်လောက်နဲ့ retention အာယုံစူးစိုက်မှုကျသွားပြီဆိုလို့ရှိရင်လုံးဝအလုံးမဖြစ်တော့ပါဘူးစာလုံးရင်းလုံရင်းနဲ့မှုဝင်သွားပြီးတော့အချိန်အကြာကြီးလေ့လာနိုင်ရပါမယ်မိသားစုအတွက်ရုန်းကန်နေရသူတွေအလုံများတဲ့သူတွေကလွှဲရင်ပုံမှန်လူတွေဟာအေးရေးဝမှ retention မြင့်မယ် retention မြင့်မှအာယုံစူးစိုက်မှုကလည်းမြင့်မှာဖြစ်ပါတယ်ဒါမှပဲအင်္ဂလိပ်စာကမြန်မြန်တိုးတက်မှာဖြစ်ပါတယ်နံပါတ်3ကတော့စနစ်တကျလေ့လာဖို့ပဲဖြစ်ပါတယ်အင်္ဂလိပ်စာလေ့လာဖို့ဆိုလို့ရှိရင်ကိုယ်နဲ့လက်လန်းမိတဲ့စကားလုံးတွေစာကြောင်းတွေကိုအရင်လေ့လာဖို့ကအရေးကြီးပါတယ် vocabulary တွေလေ့လာတဲ့အခါမှာကိုက beginner ဆိုလို့ရှိရင် advanced level ကစကားလုံးတွေအနောက်နိုင်ငံမှာသုံးတဲ့ပစ္စည်းတွေရဲ့နာမည်တွေဒါတွေကိုအာယုံစူးစိုက်နေဖို့မလိုပါဘူးကိုဘေးမှာရှိတဲ့ကစုံရက်ဆိုလို့ရှိရင် water spinach ချမောင်ရက်ဆိုလို့ရှိရင် rosalie ဒါတွေအရင်သိဖို့လိုပါတယ်ကိုပတ်ဝန်းကျင်ကဟာလေးတွေကိုအရင်လေ့လာထားဖို့လိုပါတယ်နံပါတ်4ကတော့ phonetic alphabet ဖြစ်ပါတယ် phonetic alphabet ကတော့သိကိုသိထားပါမယ်အလွတ်ကျက်စရာမလိုပါဘူးသဘောတရားလေးနားလည်ရင်ရပါပြီဒီကနေ့တော်များကတော့ဒါကိုမသိပါဘူးဒါမသိလို့ရှိရင်English language က speaking listening စိတ်ဆက်ဖို့အတွက်တော်လေးခဲညံ့ပါတယ်ဒါသိထားမှာပဲအတန်တော့ကိုမှန်မှန်ကန်ကန်ထွက်နိုင်မယ်သူများပြောတာကိုလည်းကိုကနားလည်ဖို့လွယ်ကူမယ်ပေါ့နော်ပြီးတော့ intonation အတန်အနေနဲ့လည်းအရင်ရေးကြည့်တယ်ပြီးတော့ syllable stress တွေပေါ့နော်ဒါတွေကလည်းသိဖို့အရေးကြီးတယ်stress တွေကလည်းအင်မတန်မှအရေးပါတယ်stress ဆိုတာဖိတံဖောတံလေးပေါ့နော်ဖိတံဖောတံလေးကကိုပြောတဲ့အခါမှာလည်းထည့်ပြောရမယ်မြန်မာစာမှာဆိုလို့ရှိရင်လည်းဖိတံဖောတံရှိတယ်ဒါပေမဲ့မြန်မာမှာကြတော့နည်းတယ်အင်္ဂလိပ်စာမှာကြတော့စကားလုံးတစ်လုံးချင်းစီမှာဒီ stress ကလေးရှိရပေါ့နော်ဒါလေးကိုသိရမယ်အဲ့ဒါမှဒါလေးကိုသိမှပဲမိတ်ဆွေအင်္ဂလိပ်ကမြန်မြန်တိုးတက်လာမယ်ပြီးတော့နံပါတ်5ပေါ့နော်နံပါတ်5ကကြတော့ listening နဲ့ speaking ပေါ့နော်ကိုက speaking ကောင်းတယ်ဒါပေမဲ့ listening မကောင်းလို့ရှိရင်တစ်ဖက်လူနဲ့လုံးဝ communicate လုပ်လို့အဆင်မပြေပါဘူးကိုကသူများပြောတာကိုနားလဲပေါ့နော်ကိုကသူများပြောတာကိုနားလဲတယ်ဒါပေမဲ့ကိုကပြန်မပြောတတ်ဘူးဆိုလို့ရှိရင်လည်းအဆင်မပြေဘူးဒါကြောင့်မလို့ကိုက speaking လဲလေ့လာရမယ် speaking ကိုလည်းလေ့ကျင့်ရမယ် listening ကိုလည်းမျှတအောင်လိုက်ပြီးတော့လေ့ကျင့်ရမယ်ပေါ့နော်